အားလုံးမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်တို့ Channel ကနေပြီးတော့တရေပေတာနဲ့တဲထိတ်ရင်ဖို့လျှို့ဝှက်စမ်းကြဲအတန်ထွက်ဇလန်းကောင်းများပုံမှန်တင်ဆက်ပေးလျက်ရှိပါတယ်ကျွန်တော်တို့ရဲ့ Channel ကို Subscribe နှိပ်ပြီးတော့အားပေးကြပါအောင်နော်ဒီနေ့တင်ဆက်ပေးမယ့်ဇလန်းကတော့ Sherlock Holmes စုံတော့ဇလန်းလေးဖြစ်ပြီးတော့၄ပွင့်ဆိုင်ဆိုတဲ့စုံတော့ဇလန်းရဲ့အပိုင်း၁ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ Sherlock Holmes နဲ့လေးပွင့်ဆိုင်ဆိုတဲ့စုံတော့ဇလန်းလေးကိုစတင်လိုက်ရအောင်နော်အက်ဒမန်ကျွန်းရဲ့မိုးသဲထန်တဲ့ညတညဖြစ်ပါတယ်အက်ဒမန်ကျွန်းစုတွေတဲကတစ်ခုပေါ်မှာတသက်တကျွန်းကျနေတဲ့အကျဉ်းသားတွေကိုထားတယ်အကျဉ်းထောင်အဆောက်အဦကြီးတစ်ခုလုံးမီးရောင်မှိန်ပြပြနဲ့မိုးလေတွေချားမှာအိပ်ဆက်နေတဲ့အောင်ရှိပါတယ်ည12နာရီအချိန်ခန့်ဖြစ်လို့လဲမီးရောင်တိတ်မရှိပဲအကျဉ်းသားတွေလည်းအိပ်ဆက်ချိန်မှုတိတ်ဆိတ်လို့နေပါတယ်ထောင်မှုနဲ့သူ့ရဲ့လက်ထောက်တို့ဟာရုံးငန်းထဲမှာထိုင်ပြီးတော့တိတ်ဆိတ်စွာနဲ့တစုံတစ်ယောက်ကိုစောင့်မျှော်နေဟန်တူပါတယ်။ပုဖနဲ့တန်ဒီတထောက်တောက်ထွက်လာပြီးထောင်မှုရုံးငန်းဝမှာတော့တာဝန်ကျရေးသားတစ်ယောက်နဲ့အကျဉ်းသားတစ်ယောက်လာပြီးရက်ပါတယ်။ထောင်မှုရဲ့လက်ထောက်ကရေးသားကိုမျက်ရည်ပြပြီးတော့ပြန်ထွက်သွားခိုင်းပါတယ်။ရေးသားကအလိုက်တသိပဲတကားဝမှာအကျဉ်းသားကိုထားခဲ့ပြီးပြန်ထွက်သွားပါတယ်။ထို့အကျဉ်းသားရဲ့နာမည်ကဂျိုနသန်စမောလို့ခေါ်ပါတယ်။သူကဘဲဘက်ခြေထောက်တစ်ဖက်ဟာခြေချင်းဘွတ်ကပြတ်နေပြီးလမ်းလျှောက်လိုက်တိုင်းမှာတတောက်တောက်မြည်စီမဲ့တစ်သားခြေတော့ဝမ်းဝိုင်းပြပြကြီးတခုကိုခြေအတုအနေနဲ့တတ်ထားတဲ့ဒုက္ခိတတယောက်ပဲဖြစ်ပါတယ်။ကဲဝင်လာခဲ့။ထောင်မှုဖြစ်တဲ့စမစ်ကလှမ်းပြောတော့ဂျိုနသန်လည်းအထဲကိုဝင်လာပါတယ်။ထောင်မှုစမစ်နဲ့လက်ထောက်ဟာဗေးတို့ဟာစာရွက်တရွက်ကိုစပွဲပေါ်ကြိုတင်ပြီးတော့ဖြန့်ထားလျက်ရှိနေပါတယ်။အဲ့ဒီစာရွက်ကတော်တော်ကိုဟောင်းနှမ်းနေပြီးမြေပုံတစ်ခုကိုရေးဆွဲထားတဲ့စာရွက်ဖြစ်ပါတယ်။ကဲဒီမြေပုံကမင်းတို့ဖတ်ထားတဲ့ယေရနာတွေကိုလမ်းပြပေးမယ်မြေပုံဆိုတာအမှန်ပဲနော်ဟုတ်လားဂျိုနသန်တောင်မှုစမစ်ကအကျဉ်းသားဂျိုနသန်ကိုမေးပါတယ်ဟုတ်တယ်တောင်မှုဒါကျွန်တော်တို့ယေရနာတွေမြုပ်နှံထားတဲ့နေရာအတိအကျပဲကောင်းပြီဂျိုနသန်မင်းငါတို့နဲ့အခုလိုပူးပေါင်းတာဝန်တာတယ်ပြီးတော့မင်းကမင်းအတွက်တေချာပေါက်အကျိုးရှိစေမယ်ပူးပေါင်းမှုမျိုးကိုငါတို့နဲ့လုပ်လိုက်တာပဲငါနဲ့ဟာဗီကဒီယေရနာမြေပုံအတိုင်းသွားရှာမယ်ပြန်ငါတို့ရောမင်းတို့ရောချမ်းသာပြီပေါ့မင်းလဲတကြွဆံဘဝကနေလွတ်မြောက်ပြီးတော့လူချမ်းသာဖြစ်လိမ့်မယ်ဟုတ်ပြီလားမင်းတောင်းဆိုထားသလိုပဲမင်းလူ၃ယောက်နဲ့မင်းနဲ့ထွက်ပြေးဖို့အစာဆုံးစီစဉ်ပေးမယ်ပြီးတော့မင်းတို့လွတ်တာနဲ့မင်းတို့ဝေစုရမယ်လွတ်အောင်ထွက်ပြေးရမှာကတော့မင်းတို့အပိုင်းပဲနော်ထောင်မှုကဒီလိုပြောပါတယ်ဟုတ်ပါပြီမစ္စတာစမစ်ကျွန်တော်ထောင်မှုတို့ကိုအားကိုးပါတယ်ယုံကြည်ပါတယ်တည်ငောင်းလဲမျှော်နေပါမယ်ကောင်းပြီဂျိုနသန်မင်းနေရာမင်းပြန်နိုင်ပြီဟုတ်ကဲ့ပါထိုညလွန်မြောက်ပြီးတော့ရဲတပ်တပတ်အနေငယ်အတွင်မှာပဲထောင်မှုစမစ်နဲ့လက်ထောက်ထောင်မှုဟာဗေးတို့ဟာခွင့်ယူပြီးထွက်သွားရာကနေယာတုကအပြီးနှုတ်ထွက်သွားပါတော့တယ်ထိုဖြစ်ရက်တွေဖြစ်ပြီးတဲ့နောက်၅နှစ်ခန့်ကြာပြီးတဲ့အချိန်မှာအရင်လက်ထောက်ထောင်မှုဟောင်းဖြစ်တဲ့မစ္စတာဟာဗေးကအလွန်ချမ်းသာလာပြီးသူ့ရဲ့သားနှစ်ယောက်နဲ့လန်ဒန်မှာအိမ်ကြီးအိမ်ကောင်းတစ်လုံးနဲ့အတူနေထိုင်ရရှိနေပါတယ်ဟာဗေးကအသက်50ခန့်ရှိပြီးတော့သားနှစ်ယောက်ဖြစ်တဲ့မာခ်ဟာဗေးနဲ့စတစ်ဟာဗေးတို့ကအသက်25နှစ်ခန့်လူရွယ်တွေဖြစ်ပါတယ်။ဖခင်ပေးတဲ့အရင်နှစ်နဲ့ဟာဗေးညီအကိုနှစ်ယောက်တို့ဟာလည်းလုပ်ငန်းအသေးလေးတွေကိုအောင်မြင်အောင်လုပ်ကိုင်နိုင်နေကြပြီဖြစ်ပါတော့တယ်။သူတို့ညီအကိုနှစ်ယောက်လုံးကလူလွတ်တွေဖြစ်တယ်လို့သူတို့ဖခင်မစ္စတာဟာဗေးကလည်းနောက်အိမ်တော်မပြုတော့သူတို့သားဖား၃ယောက်ဟာအင်္ဂလိပ်တွေနဲ့ပဲလန်ဒန်ကအိမ်ကြီးမှာနေလျက်ရှိပါတယ်။ကျွန်းကတာဝန်ကြရာကနေပြန်လာတဲ့မစ္စတာဟာဗေးကပြန်လာပြီးတဲ့ကနှလုံးရောဂါကိုစတင်ခံစားလာခဲ့ရပါတယ်။ကျမနက်ခင်းတော့မစ္စတာဟာဗေးဟာမနက်စာစားပြီးတော့နေ့စဉ်ထုတ်တဲ့သတင်းစာကိုဖတ်နေပါတယ်။ထိုသတင်းစာကိုဖတ်နေရင်လည်းဟာဗေးအယံတုန်ထုတ်သွားပါတယ်။အကြောင်းရင်းကတော့သတင်းစာကောင်းစီမှပါလာတဲ့သတင်းတစ်ပုဒ်ကြောက်ပါပဲ။အက်ဒမန်ကျွန်းကအကျဉ်းသားဂျိုနသန်စမောဆိုတဲ့သူယမန်နေ့ညကကျွန်းမှထွက်ပြေးလွတ်မြောက်သွားကြောင်းရေးသားထားတာကိုဖတ်ပြီးတော့ဟာဗေးတယောက်ထိတ်လန့်ပြီးမောဖောက်လာပါတယ်။သားနှစ်ယောက်လုံးအိမ်မှာရှိနေလို့လေဝိုင်းပြီးပြည့်စုံကြတော့ခဏအတွင်းပြန်ပြီးတက်တာလာခဲ့ပါတယ်။ဆရာဝန်အမြန်ပြင့်ပြီးတော့လိုအပ်တဲ့ကုသမှုတွေလုပ်ပြီးတဲ့နောက်မှာအဲ့ဒီညမှာတော့ဟာဗေးကသူ့သားနှစ်ယောက်ကိုခေါ်ပြီးပြောပါတယ်။မာကနက်စတီဗီငါမင်းတို့ကိုပြောစရာရှိတယ်။ငါစာရေးစပွဲအန်ဇွဲကိုမာကဖွင့်ကြည့်စမ်း။သားအကြီးဖြစ်တဲ့မာကစပွဲအန်ဇွဲကိုဖွင့်ပါတယ်။ကဲဘာတွေ့လဲ။စာရွက်တွေဘောပန်နေပဲတွေ့တယ်။เออအဲ့ဒါဆိုရင်အန်ဇွဲအခင်းအလယ်နေရာကိုအားနဲ့ဖိစမ်းသူ့ရဲ့ဖခင်ပြောတဲ့အတိုင်းမာကအန်ဇွဲအခင်းကိုဖိလိုက်တော့အခင်းဟာကြွတက်လာပြီး
အောက်မှာအန်ဟွက်ပါပါလေးတစ်ခုပေါ်လာပါတယ်။ထိုအန်ဟွက်ထဲမှာကပလဲပတိတကုံရှိနေပါတယ်။အလို့ပလဲပတိလေးပါလား။တော်တော်လေးအရေးသွေးကောင်းမဲ့ပုံပဲ။ဟုတ်တယ်။တန်ဖိုးကြည့်တယ်မာခရဲ့။ပြီးတော့မင်းတို့နှစ်ယောက်လုံးတည်ထားရမှာတစ်ခုရှိတယ်။ဒီလိုပြောရင်လည်းဟာဗီးကအခန်းပတင်းပေါက်ကိုသွားပြီးမှီရက်ရင်အပြင်ကိုငေးကြည့်နေပါတယ်။ဟာဗီးကိုကြည့်ရတာလဲအယံကိုစိတ်တက်ကြနေပုံပေါ်ပါတယ်။ဒီနောက်ဟာဗီးကသူ့သားနှစ်ယောက်ကိုပြောပါတယ်။မင်းတို့နှစ်ယောက်တည်ထားမှာကအဖေခုလိုချမ်းသာနေတာခုနကပလဲပတိလိုယေဒနာတွေနဲ့ပိုတံမိုးကြည့်တဲ့စိန်ရွှေယေဒနာတွေအဖေမှာအစ်တားလိုက်ရှိနေလို့ပဲဒီပလဲဆက်နှလုံးပါတဲ့ပလဲပတိကအကင်းမဲ့ရှိပါသေးတယ်အဖေဝတ်ထားတဲ့နေရာကလုံခြုံနေမင်းတို့ကတော့အစကအတိမပေးပေမဲ့အခုတော့အတိပေးထားမှရတော့မယ်ထိုအခိုက်မှာပဲဟာဗေးမိပြီးရက်နေတဲ့ပဒင်းပေါက်မှန်မှာအပြင်ကနေလူတစ်ယောက်ရုတ်တရက်ပေါ်လာပါတယ်မှန်တစ်ချက်ချပြီးတော့ရုတ်တရက်ပေါ်လာတဲ့အပြင်ကမျက်နှာကြီးကြောင့်ဟာဗီးလည်းအထိတ်တလန့်လဲကြပြီးချက်ချင်းပဲအသက်ထွက်သွားပါတော့တယ်။အပြင်ကနေမှန်ပရင်းပေါက်ကိုကပ်ပြီးကြည့်နေတဲ့သူကတကြွပြန်ဂျိုနသန်စမောပဲဖြစ်ပါတယ်။မာခ်နဲ့ဟာဗီးလည်းပရင်းပေါက်ကလူစိမ်းကိုအမိဖမ်းဖို့ကြိုးစားပေမဲ့လဲကျနေတဲ့ဖခင်ဖြစ်သူကသာဥစွာဂယုဆိုင်နေရတာမို့ပရင်းပေါက်ကလူစိမ်းကိုလက်လွတ်လိုက်ရပါတယ်။လက်ထောက်ထောင်မှုဟောင်းမစ္စတာဟာဗီးရဲ့အတုပအခမ်းအနားပြီးတဲ့နောက်တော့သားနှစ်ယောက်ဟာသူတို့ဖခင်နေထိုင်ခဲ့တဲ့အိမ်ကြီးမှာပဲဆက်လက်နေထိုင်ရင်းနဲ့အချိန်ကနောက်ထပ်၅နှစ်ခန့်ကြာလာပါတော့တယ်။သူတို့ဖေတည်ဆုံးတဲ့ညကသူတို့အိမ်ပြင်ပေါက်မှာပေါ်လာတဲ့မျက်နှာကြီးအကြောင်းကိုလည်းညီကိုနှစ်ယောက်စလုံးကမေးဖို့သာစူးစမ်းရပါတော့တယ်။တခုသောမနက်ခင်းမှာတော့မယ်ရီမွန်စတိန်ဆိုတဲ့အမျိုးသမီးတစ်ယောက်ကဘေကာလန်ကရှာလော့ဟုန်းလိုနေအိမ်ကိုရောက်လာပါတယ်။အိမ်စဉ်အမျိုးသမီးကြီးကရှာလော့ဟုန်းလိုအခန်းကိုလိုက်ပို့ပြီးတော့မင်းကလေးဟာတကားလာဖွင့်တဲ့ဒေါက်တာဝတ်ဆန်နဲ့တွေ့ရပါတယ်။ဆုံးထောင်ကြီးရှာလော့ဟုန်းမှတ်တယ်တွေ့ရတာဝန်တာလိုက်တာရှင်ကျမရဲ့ကိစ္စလေးတခုဆုံးထောင်ကြီးနဲ့တိုင်ပင်ခြင်းလို့မင်းကလေးကဒီလိုပြောတော့ဒေါက်တာဝတ်ဆန်ကဩကျွန်တော်ကရှာလော့ဟုန်းမဟုတ်ပါဘူးသူ့မိတ်ဆွေပါဆုံးတော့ကအထဲမှာရှိပါတယ်အထဲဝင်ပါခင်ဗျာဩဟုတ်ကဲ့ sorry ပါရှင်ကဲမစ္စဟတ်ဆန်ရေဒီအမျိုးသမီးဖို့လက်ဖက်ရည်လေးတစ်ခွက်လောက်အရသာရှိရှိလေးစီစဉ်ပေးပါလားအိမ်စီအမျိုးသမီးကိုဒေါက်တာဝတ်ဆန်ကလှမ်းပြောပါတယ်ကောင်းပါပြီဒေါက်တာမယ်ရီမွန်စတိန်ဆိုတဲ့အမျိုးသမီးကအခန်းထဲဝင်လာပြီးဧကန်းမှာထိုင်ပါတယ်ရှာလော့ဟုန်းကိုတွေ့တော့မယ်ရီမွန်စတိန်ကပို့ပြီးတော့အားတက်သွားဟန်ပေါ်ပါတယ်ကျမကမယ်ရီမွန်စတိန်ပါကွင်းလန်းမှာပန်းဆိုင်လေးဖွင့်ထားပါတယ်ခုကျမလာတာကကျမအဖေနဲ့ပတ်သက်ပြီးတော့အမှုအပ်တဲ့သဘောရောတိုင်ပင်ခြင်းတဲ့သဘောရောနှစ်ခုစလုံးပါပါတယ်ဟုတ်ပါပြီမစ္စမွန်စတိန်ဩကျမကိုမယ်ရီလို့ပဲခေါ်ပါဆုံးတော့ကြည်ကောင်းပါပြီမယ်ရီဒီဘေးကပုဂ္ဂိုလ်ကကျွန်တော်နဲ့တွဲပေါ်တွဲဘက်ဝတ်ဆန်ဆိုတဲ့သူပါပဲသူကတော့ဆရာမပေါ့လေကျွန်တော်တိဖို့လူသမ ्या အားလုံးကိုကျွန်တော်တွဲဘက်လည်းတိမှဖြစ်မယ်ဒါကြောင့်ခင်ဗျားရဲ့ကိစ္စကိုပြမလင်းလင်းပြောနိုင်ပါတယ်ရှာလော့ဟုန်းကထို့သူပြန်ပြောပါတယ်ဒီတော့မယ်ရီမွန်စတိန်ဆိုတဲ့သူကဟုတ်ပါပြီကျမနာမည်နဲ့ကျမအလုပ်အကြောင်းတော့ခုနကပြောထားပြီးပါပြီကျမအရင်ကတော့အေဒင်ဘက်မှာနေတယ်နောက်ပိုင်းမှာလန်ဒန်ကိုပြောင်းလာတာပါပြောင်းလာတာ9နှစ်လောက်ပဲရှိပါသေးတယ်ကျမအဖေကိစ္စဆိုတာကိုအရင်ပြောမယ်။ကျမအဖေနာမည်က Smith Monstein ပါ။အမေကတော့ကျမငယ်ငယ်တည်းကဆုံးသွားတော့ကျမအဖေနဲ့ပဲနေလာခဲ့တယ်လေ။ကျမအဖေကဝန်တန်းဆိုတော့သူကြရအရက်ကိုအမေကျမကိုခေါ်သွားလေးရှိတယ်။ဒီလိုနဲ့လွန်ခဲ့တဲ့10နှစ်ကျော်လောက်ကကျမအဖေက Edmund Jones ကအချင်းထောင်တစ်ခုမှာထောင်မှုအဖြစ်နဲ့တာဝန်ကျတယ်။အဲ့ဒီလိုတော့ကျမကိုခေါ်မသွားပဲအတော်ရည်နဲ့အတူနေစီခဲ့တယ်။အဖေကအဲ့ဒီ Edmund Jones ကိုထွက်သွားပြီးတဲ့ကပြန်ရောက်မလာတာဒီနေ့ထိပါပဲ။သွားပြီးကစားကတော့အဖေကကျမအတွက်ငွေမှန်မှန်ပို့ပါတယ်။နောက်ပိုင်းအဖေကအလုပ်ထွက်ပြီးပြန်မယ်လို့အကြောင်းကြားတယ်။အဖေပြန်လာမဲ့ရက်ကိုစားတဲ့ထည့်ရီထားတော့ကျမနဲ့အတော်တွေလည်းလန်ဒန်ကိုလာပြီးတင်းမော့စိတ်မှသွားကြိုကြတာပေါ့။အဲ့ဒီတော့ကကျမတို့ကအီဒင်ဘက်မှာနေတာလေ။ဒါပေမဲ့တင်းမော့စိတ်ကိုနောက်ကျမှရောက်ပြီးအဖေကိုလည်းမတွေ့ရဘူး။အဖေကိုဆက်သွယ်လို့လုံးဝမရတော့ကျမတို့လည်းရဲတိုင်ခဲ့တယ်။လူပြောက်ကြော်ညာလည်းထည့်ပေမယ်။ဒီနေ့ထိကျမအဖေကိုပြန်မတွေ့တော့ပါဘူး။ဒါကတော့ကျမအဖေပြောက်သွားတဲ့ကိစ္စပေါ့မယ်ရီကစကားခဏရက်ပြီးတော့အိမ်စီအမျိုးသမီးကြီးယူလာတဲ့လက်ဖက်ရည်ကိုတောက်ပါတယ်ဒါဖြင့်ခင်ဗျားအဖေကိုတွေ့အောင်ပြန်ရှာပေးဖို့ကျွန်တော်တို့စီရောက်လာတာလားရှာလော့ဟုန်းကမေးပါတယ်ကျမအဖေပြောက်တဲ့ကိစ္စလည်းပါတယ်လို့နောက်ကိစ္စတစ်ခုရှိပါသေးတယ်ကျမအဖေပြောက်သွားပြီး9နှစ်လောက်ကြာတော့သတင်းစာကြော်ညာတစ်ခုကျမအတော်ရီစီကဖတ်ရတယ်သတင်းကကျမနဲ့သက်ဆိုင်တယ်ဆိုတော့ကျမကိုပြရတယ်လေအက်ဒမန်ဂျွန်ကထောင်မှုဟောင်းမစ္စတာစမစ်မွန်စတိန်ရဲ့သမီးဖြစ်သူနေရက်လိပ်စာကိုသိချင်ပါတယ်တဲ့
Tom, who Mr. Monstein is Japan Guinea, the Mipi do, Bilu red dry. A hulu join a jim pitay, Lutima yi tari. Dido Jamale, Dori net tata time me, Jamaru in Lisa, the Dinsari, Jonia Piante like day. Eddie Jonia Tabi, Nabandido, Jamaru ingo. Jamana mene passed at two yaw lari. A tema got a door ye big on a belated lung balari. Eddie Beleu yawmi yarring with yaw, Jamane Dori lay, Nene Pile la Kedeli. Eddie Lupu like the neat time. Nego, belated lung jajamazio, bullara, a goose wing, and nishidavi. Sasajin him and alone so. Guzu, Susu bon chow lung jamalete, yokabili. Jamale, no by my land and bian labido, ban happens and lipuene. Maniale chow lum yapale, yawlari. Dabi me belene to sarazan balagede. So no di pejibao. Mary got shallow hongo. Sahu be pepari. Mr. Smith Monstein, a miss with Pieduga. Palerigo, the me pite. Miss Mary Monstainzi, Bobinida Pipido. The Baka Nyaja in London Tower Biga Sausema. The me pite, Mary Monstain at Drillujao. Dillo Drillo, Mary Monstain to a Jumio Bay. A Joshi Ziame, Lu Amakan Jonny Pien. The Altemala Yavaga. Sichayare, Miss Sweet Day of Nail Cola Nijao. Jego Jonja, you know. Pagin pite, Mr. Monstain, Yapa and Winigo. The me pitu Nine. Alun Sonsu Yama Pichao, Yeta Tabari. Sago Pabio, Shallow Honga, Mary Letego, Piante Bile Bari. Dido Kimiaga Kimiane to Jano, Lysitinabo. Hobari, Jama Nine, Jama Dori, Mimadaji Be Suro, Dualuale Majevu. Sechayame do Budu, Kodoamle Sinaine. Jama Didioga, Sundaji, Ye Chinu, a mere Mundi Biora Jabululi. Tajang Sundaji Jang, Sunsami Jala Rabe. Jama Kuni Bizi Jamari. Jamane do, Manapian like a biba. Sondoji dre, Gunigao, Tetan and Bibame. Manapian giant eri lunet dribido, Jamapi, Jamle, Tiame lutemari. Gomili, Kamiae Banzango, Napian Yeni, Janone, Janomes, we lakeme. Bido, Kamiao, Chene duzi, Dojarabo. Jesu din like da, Sondoji. Jamale Kuma with the Pinchana inori. Danevia. Kamia Pibio Doro, two tea mixu disigo, Masonganji bula. Shallow Hunga, Mary go me bari. Songana washing. Tabi me beduzi amale, a piama jabu. Tu netro yin hide, Mr. Haviziule, Jamatoba dide. Mr. Haviga, a pi mesuidi de ma, genizome. A pi netu at manjoma, tawan jagedeli. Tu yo pio, tawangani machine, and how now you get jari. Piro a piaro pian yamalabu. Mr. Haviale era matibu. Oh, come, amili. Kimaki saw a tanazo no. Lipi losong bibame. Manapian, yanni giant, Kamiane do. Genone geno makes me say among a do like him. Saremaga, a chain mabau, Yalube y taro. Mamonging o Kamiae Banzang, general la Kemeli. New in Dobby and all, Lantan Tower Bagu, Saria and Dojarabo. Kamiazi labua, Kamiae Lisa, a piece only, Chai Bibo. Mary Monstanga, Tuma Banzang and Lisa go, Shallow Home Chapi, Savia Boy, ye be body. Tapi and Jama Manapian sang up a sound him, no? Ho, Bobby. Mary Monstein Pian Dobby did not do, Shallow Hole, Seed and Yipalu, Sinagan Winnie Barry. Okay, Mr. Homie. Jeno Pian Dow Mavia. Dota Watsang up, you'll be 2 years seed the dog, Pinsin Nibari. Watsang ye? Kimasin Amila. Mr. Havine, Mary Monstein at a pee. Mr. Smith Monstein knew her, Blue Sunway Nine the Lay Surabo. Shallow Honga, Dota Watsangu to do me barry. Tanebe, Dota Watsang up. General Bama Twico got Chemachat in the boo. Manapian Yakisa be mabe. The mutrida got boot in no metemari. Came up your alaho barre, Watson. Tabi me, Mary Monstango, Palady Pure Duga. Sarema, Mr. Smith, Yap and Gwenigo, the Mipi Duga, Yatinlo, a coolu, Pinida, Lu Jitari. Mr. Smith got D land and Maro, Mr. Havide on a betidium hola. To Joan Pianabi land and outdoor, Mr. Havigo Trima, Tijabe. Erataput to Jaraga. Mr. Havite be my paladigo, Mary Monstanga Sabi Yakede. Daga Bau Biani le Suro. Mr. Havite be the Noma, two tatami and we second Uriga. Throw papisiriha. Mr. Smith Monstane let the Simon Dillo, Smith Monstane at the me, Mary Monstango painted a pia, maybe. Penele, Genovia Pinella, Watson. Pinna Marily. Genoa Camialo Jovi got a chabu, they seem a babu, Mr. Ho. Mr. Harvey and we second Uriah, a cool mule, Mary Monstango, Chamey Dribu Corre Saga. Palette Saburega, Chamey or Lugin doing Yanni Dabe. Erao, Palette Longjat and Hissy Bay Navy.
ခုငါးနှစ်လောက်ကြာမှလူချင်းတွေ့ဖို့ချိန်တာစဉ်းစားခက်တယ်ဗျ။ဟုတ်ပါတယ်ဝတ်ဆန်။ဒီကိစ္စမှာမရှင်းတာတွေအများကြီးရှိတယ်။မနေ့ပြန်ကြတော့လည်းအကုန်ရှင်းသွားပါလိမ့်မယ်။ကဲကဲဟုတ်ပါပြီဟုံးစီရဲ့။ကြုတ်ပြင်သွားအောင်မယ်။အိမ်မှာလင်းလင်းမမနေခဲ့အောင်တော့။နောက်တစ်ညနေခင်းမှာရှာလော့ခ်ဟုန်းနဲ့ဒေါက်တာဝတ်ဆန်တို့လည်းမယ်ရီမွန်စတိန်ရဲ့ပန်းဆိုင်ကိုသွားကြပြီးတော့ဆိုင်ပိတ်ချိန်ထိစကားပြောဆိုဆောင်ဆိုင်ကြပါတယ်။ဆိုင်သိမ်းပြီးမှပဲသူတို့သုံးယောက်စလုံးရထလုံးတစည်းနှားပြီးတော့လန်ဒန်တာဝါဘေးကိုထွက်ခဲ့ကြပါတယ်။တာဝါဘေးကစာအုပ်ဆိုင်ရှိမှသူတို့ရောက်ပြီးခဏအကြာမှာပဲရထလုံးတစည်းကအနားလာရပ်ပါတယ်။ရထလုံးပေါင်းသမားကဆင်းလာပြီးတော့မယ်ရီမွန်စတိန်ကိုလှမ်းနှုတ်ဆက်ပါတယ်။ခင်ဗျားကမယ်ရီမွန်စတိန်ဖြစ်ရမယ်။ဟုတ်ရဲ့လားဗျာ။အော်ဟုတ်ပါတယ်။ကျမကမယ်ရီမွန်စတိန်ပါပဲ။ရှင်ကကျမကိုစာပို့လိုက်တဲ့သူလား။အော်ကျွန်တော်စာပို့တာတွေကကျွန်တော်အလုပ်ရှင်ကပို့ခိုင်းလို့လေ။ဒါနဲ့ခင်ဗျားမိတ်ဆွေဒီလူနှစ်ယောက်ကရဲတွေမဟုတ်တာသိကြတယ်နော်။အော်မဟုတ်ပါဘူးရှင်စိတ်ချပါ။ဒါပြည့်လည်းကောင်းပြီလေ။ကျွန်တော်အလုပ်ရှင်ရဲ့အိမ်ကိုသွားကြတာပေါ့။ရထလုံးမောင်တက်ကြပါ။ရထလုံးမောင်သမားကဒီလိုပြောပြီးတော့ရထလုံးမောင်သူနေရာကိုပြန်တက်ပြီးထိုင်လိုက်ပါတယ်။လန်ဒန်မြို့ရဲ့တော်တော်ကြောင်ကြတဲ့ရက်ွက်တစ်ခုစီကိုရထလုံးကပုံမှန်မောင်းနေနေပြီးတော့အချိန်အတော်လေးကြာမှပဲအလိုရှိရာအိမ်ရှိကိုရောက်ပါတယ်။ကဲစင်းကြဗျာရောက်ပြီ။ရထလုံးမောင်းသမားကပြောလဲပြောယထာတကားလဲဖွင့်ပေးပြီးအိမ်ရှိတကမာကြီးစီဥဆောင်ပြီးသွားနေပါတယ်။အိမ်တကားဝါကခေါလောင်းကျိုးကိုဆွဲပြီးခဏအကြာမှာတော့အိမ်ထဲကနေအမျိုးသားတူထွက်လာပြီးတကားဖွင့်ပေးပါတယ်။ရောက်ပြီလားဟေ့။အော်ဒါနဲ့ဟောဒီအမျိုးသမီးကမယ်ရီမွန်စတိန်ထင်ပါရဲ့။မယ်ရီကခေါင်းညှိပြပါတယ်။ကဲအထဲဝင်ကြပါဦး။အေးအေးဆေးဆေးထိုင်ပြီးစကားပြောတာပေါ့။မယ်ရီနဲ့တကွာရှာလော့ခ်ဟုန်းဒေါက်တာဝတ်ဆန်တို့လည်းအဲကန်းကခုံနေပေါ်မှာဝင်ထိုင်ကြပါတယ်။ရထလုံးမောင်းသမားကတော့ဧကန်းမနီမွေးမှရက်ပြီးတော့စောင့်နေပါတယ်။အင်ရှင်ဖြစ်သူကစကားဆပြောပါတယ်။ကျွန်တော်နာမည်ကစတိဗ်ဟာဗီပါ။ကျွန်တော်ကအရင်တစ်ချိန်အက်ဒမန်ကျွန်းကလက်ထောက်ထောင်မှုဟောင်းမစ္စတာဟာဗီရဲ့သားအငယ်ပါပဲ။ဟမ်ဒါဆိုရှင်ပြောတာကျွန်မအဖေရဲ့မိတ်ဆွေထောင်မှုဟောင်းမစ္စတာဟာဗီကိုလား။မယ်ရီကဝင်မေးပါတယ်။ဟုတ်ပါတယ်။ကျွန်တော်အဖေနဲ့ခင်ဗျားအဖေကတော်တော်ရင်းနှီးတဲ့လုပ်ဖော်ကင်ပဲမိတ်ဆွေတွေပါပဲ။ခင်ဗျားအဖေကထောင်မှုကျွန်တော်အဖေကသူ့ရဲ့လက်ထောက်လေဒါနဲ့ကျွန်တော်ကမစ်မွန်စတိန်ကိုအခေါ်လွှတ်တဲ့စာမှာနာမည်လိပ်စာတွေထည့်မရေးတာကိုတမျိုးမထင်နဲ့ဗျမလိုလားတဲ့ပြဿနာတွေမဖြစ်ချင်လို့ပါဘာလို့လဲဆိုတော့ကျွန်တော်ကအေးအေးဆေးဆေးနေတဲ့သူလေကျွန်တော်အကူမာ့ခ်ဟာဗီနဲ့တော့ပြောင်းပြန်မော့ကျွန်တော်အကူကကြမ်းကြမ်းရမ်းရမ်းခေါင်းနဲ့အယမ်းမာတဲ့လူကျွန်တော်တို့အဖေဆုံးပြီး तू ကအရင်အိမ်ကြီးထဲမှာပဲဆက်နေပြီးတော့ကျွန်တော်ကတော့ဒီကိုပြောင်းလာတယ်ကိုဟာကိုနားအေးပါအေးအေးအေးချမ်းချမ်းပဲနေတယ်လေဒါထက်ဗျခင်ဗျားခေါ်လာတဲ့သူနှစ်ယောက်ကိုကြည့်ရတာလူကြီးလူကောင်းပုံတော့အပြည့်ဝပေါ်ပါတယ်ခုကျွန်တော်ပြောမယ့်စကားတွေအတွက်သက်သေလေးဖြစ်တာပေါ့ကောင်းပါတယ်တန်းရဲ့မိတ်ဆွေတို့ကစတိဗ်ဟာဗီကရှာလော့ခ်ဟုန်းတို့ကိုလှမ်းမိပါတယ်ဒီတော့ဒေါက်တာဝတ်ဆန်ကကျွန်တော်ကဝတ်ဆန်ပါဒါကကျွန်တော်မိတ်ဆွေမစ္စတာဟုန်းရှာလော့ခ်ဟုန်းနဲ့ကျွန်တော်တို့နှစ်ယောက်စလုံးကမစ္စမွန်စတိန်ရဲ့ယုံကြည်စိတ်ချရတဲ့မိတ်ဆွေတွေပါပဲကောင်းပါတယ်ဗျကဲကျွန်တော်ခေါ်ရတဲ့ကိစ္စလေးကိုပြောပြမယ်ဗျာကျွန်တော်ဖေမသေးခင်ကသူ့မှာရေသနာတက်တာရှိတယ်အဲ့ဒါကိုလုံလုံချုံချုံဖတ်ထားတယ်လို့ပြောခဲ့တယ်ဗျာအဖေကလက်ထောက်ထောင်မှုအဖြစ်ကအားယူပြီးတော့ချမ်းသာလာတယ်ကျွန်တော်တို့သိထားတာကတော့အမွေရလို့ပေါ့လေဒါပေမဲ့အဖေပြောခဲ့တာကတော့သူကရေသနာမြေပုံအရာရေသနာတက်တာတလုံးကိုရှာတွေ့ခဲ့တယ်တဲ့အဲ့ဒါကအိန္ဒိယမှာပေါ့လေအဲ့ဒါအဖေဆုံးမညာမှာပြောတာဗျာအဖေကအလုပ်ကအားယူပြီးအေးအေးဆေးဆေးပဲနေလာခဲ့တယ်တရက်တော့သတင်းစာမှာအက်ဒမန်ကျွန်းကထောင်သားဂျိုနသန်စမောဆိုတဲ့သူထောင်ဖောက်ပြီးလွတ်မြောက်သွားတယ်ဆိုတဲ့သတင်းအဖေဖတ်ရတယ်။အဲ့ဒါကိုဖတ်ပြီးတည်းကအဖေနိမ့်နိမ့်ညံ့ညံ့ထိတ်လန့်နေတယ်။သူကချက်ချင်းတက်တော်ဆောင်နေငှားတယ်။အဲ့ဒီလိုနဲ့တ냐တော့ကျွန်တော်တို့ညီကိုနှစ်ယောက်ကိုခေါ်ပြီးပြောတယ်ဗျ။သူကအမွေရလို့ချမ်းသာလာတာမဟုတ်ပဲရေသနာတက်တာကိုတူးဖော်ရခဲ့လို့ချမ်းသာလာတာတဲ့။အန်ဆွဲရဲ့လှုပ်ဝက်အန်ခွက်တွေကပလဲပတိတကုံထုတ်ပြတယ်။အဲ့ဒါအပြင်ရေသနာတွေအများကြီးတက်တာနဲ့သူကလုံခြုံအောင်ဖတ်ထားတယ်တဲ့။ဒီရနာရီကသူ့အထက်အရာရှိထောင်မှုမစ္စတာစမစ်မွန်စတိန်နဲ့လည်းဆိုင်တယ်လို့ပြောတယ်။ဒါနဲ့သူကမျက်ရည်ဝဲပြီးတော့ဗျာပရင်ပေါက်တကနာမှာသွားရက်နေတယ်။ပြီးမှဆက်ပြောတယ်လေ။ထောင်မှုစမစ်မွန်စတိန်ကဒီရနာရီသွားရှာတဲ့ခရီးမှာအဖျားယောဂါနဲ့ကွယ်လွန်သွားတယ်တဲ့။ဒါဆိုကျွန်မအဖေကဆုံးသွားပြီပေါ့ဟုတ်လား။စတိဗ်ရဲ့စကားကိုနားထောင်ပြီးတော့မယ်ရီမွန်စတိန်ကငိုယိုပြီးအလန့်တရာဝင်မေးပါတယ်။ဒီတော့စတိဗ်ကလည်းဝမ်းနည်းစွာနဲ့ပဲဟုတ်ပါတယ်။ကျွန်တော်အဖေကတော့အဲ့ဒီအတိုင်းပြောခဲ့ပါတယ်။မယ်ရီမွန်စတိန်ကယူကျုံမရဖြစ်ပြီးငိုပါတော့လေ။စတိဗ်ကလည်းဝမ်းနည်းစွာနဲ့သူ့ရဲ့စကားကိုခိတ္တရန်နာထားပါတယ်။ကဲခင်ဗျားအဖေဘာဆက်ပြောလဲဆိုတာကိုပြောအောင်ဗျာ။
ชาลอฮงก็เว้นไม่มาเป็นสตีฟก็ชาลอฮงก็จีบีเปลี่ยนเบี้ยวไปเลยอภัยยาบ้ามาสั่งมาเบี้ยวไหนมูบีอ่ะยันนาที่ตาเป็นมาชีเรสุดาออกมาเบี้ยวอ่ะดีกันไหมแม่ปรินต์ก็อาจจะอยู่กับพี่รอลูดี้เอาไม่น่าบอกอะไรไอ้ดิมีน่าจีเลมีอ๋ออภัยเล็กขาดเรื่องลุงยาบีตีตัวกันได้ไหมลูมีน่าสูบไปไม่เลยยาบีจีมาเทมพะเป็นเนี่ยปรินต์มามากับบีมีอะไรอ่ะรอจันนรุนยีกูรังตัวร้อนตัวเลยแต่เนี่ยไปอภัยอาตุบ่าวลุยอะไรบ่
ကျွန်တော်ကပြောပါသေးတယ်ဒီပစ္စည်းတွေဟာထောင်မှုစမစ်မွန်စတိန်နဲ့လဲဆိုင်နေဆိုတဲ့အကြောင်းဒီတော့ထောင်မှုရဲ့အမွေစက္ကန့်သူရှာပြီးအချိုးကျခွဲပြေးတင်တယ်လေဒါပေမဲ့အကူကလက်မခံဘူးဒါတွေကိုထည့်စင်းစားဖို့မလိုဘူးတဲ့ဗျဒါနဲ့ပဲကျွန်တော်ကကျွန်တော်ရတဲ့ဝေစုတွေကပလဲတွေကိုမယ်ရီမွန်စတိန်စီပို့ပေးနေတာပဲမယ်ရီမွန်စတိန်ကတော့သူ့ဖခင်တရင်ကြရလို့ ငိုကျွေးလျက်ရှိနေတော့ဒေါက်တာဝတ်ဆန်ကဖေးမနှစ်သိမ့်ပြီးနေရပါတယ်ခင်ဗျားကတော့စိတ်သက်လေးကောင်းပါတယ်စတီဗ်ဒါနဲ့ခင်ဗျားကိစ္စကဒါအကုန်မဟုတ်သေးဘူးနဲ့တူတယ်နော်ရှာလော့ဟုန်းကထိုးသူစတီဗ်ကိုမေးပါတယ်ဒါပေါ့ဗျအကုန်တော့မဟုတ်သေးဘူးပြောရမယ်ဆိုရင်မနေ့ကကျွန်တော်ဖေဖွားထားတဲ့ယန္တနာတစ်တာကိုကျွန်တော်တို့ညီအကိုရှာတွေ့ပြီဗျအဖေအိတ်ခံမျက်နှာချက်ပေါ်ကနေလေအကူ
ตัวมีอยู่ทั้งผมไปบุบบอลีถ้าไปแม่จะน้องกูว่าลงมาแล้วมาขังบุบยาจะน้องอะไรบ้างยาตินยาไทยตัวกูไปจีเน่ทีรอแมรี่มอนสเตงกูที่เจ้าเนี่ยคงเปียบยาบีแมรี่มอนสเตงเนี่ยตัวจะน้องกูสิตัวเม่ตัวมายาตินนารีอยู่ตัวเม่เอ็ดลูกเสกูเนี่ยขอไล่ตาเบ่จะน้องเปียร์ละก็ลงมาเปียร์ลูกมาไม่ยาเบ่กูทีรอกายกันเชื่อมาขอตัวบีวันเปียบจามีลูกเสกูยาเร่ถ้าเนี่ยเบ้คู่ลูกขอลูกไล่ยาเบ่บีอา ไม่สวยจีดูเนี่ยเอาเลยปลาละปูก้อนหน้าบ่ลุงแม่แม่เนี่ยวันเปียวลุยอะไรเลยสตีฟก็ทุกข์ด้วยเช่นพี่บาร์เลยจีดอ๋อชาลโลห์ง่ะถ้าพี่เองเขมียากูจะอยู่ทับีตัวใจออกมาบ่เฮ้ยล่ะเฮ้ยเดี๋ยวพี่คุยไปตัวใจรับบ่สตีฟเองเขมียาหาหมู่รองโชว์หนีบีบีอ่ะอ๋อมาบูบานเองจะน้องก็แมรี่มอนสเตย์ไม่สวยดูเนี่ยเอาสลงกูเองเอ้ยเอาเปลี่ยนบูบีบามีจีดอ๋อชาลโลห์ง่ะแมรี่มอนสเตย์กูแฟนจีบีไม่บาร์เลย แกไม่รู้ทำไมเอ๊ะไม่รู้ตัวเบาใหญ่เลยแมรี่มอนสเตย์ก็รอมิสเตอร์โฮมรู้ตัวเบาแบบเช่นทุกทุกเปลี่ยนผีบาร์เลยแกได้ยินเรื่องตัวจาระบ่เมียนั่นรู้บ่ยามูชาวนี่บีตัวอาลงเชเชเม่มีเนื้อท่านเนี่ยสตีฟฮาร์บีเอ็กกูมาร์คฮาร์วิชียาเองอุทวาลาจาบาร์เลยแล้วเดี๋ยวเช้ามาสตีฟก็มิสเตอร์โฮมเนี่ยมิสเตอร์วอตสันสูดูดีกูนั่นเมจิส่งดาวเนี่ยเสียมุนีเอพีจ้าบูจ้าว ลูกแม่ยังพูดไปไม่เลยนั่นแม่จีเรียกพี่เด็กด้วยทุเรศจังชิมงานพูดมีไรล่ะบาร์เลยฮาวินี่กูไปเซนยาร์เองกูยาวโตฉันก็คงลองกูสตีฟฮาวิกาขัดใจตีบาร์เลยแต่ในเวลาขณะจะมาเชิญสาวงาทัวร์ลาบิโดแต่ก็ลาพูดมาเลยกูเองนี่บีล่ะไม่ได้บ่าวตู้แค่ไหนมาไม่ใช่เลยก็มีเลยที่นั่นตู้รู้เลยเอ็งจีเรียกกูเหมือนกันจ้ารอพอเรื่องการนี้แต่เขาจะโดนโดนเนี่ยเข้าแต่เพียง เองสิพี่เด็กมิวต์มีเดียวเหรอโอ้ดังกูบ้าใจอะไรสตีฟเอ็กกูมาเขี่ยแค่นั้นก็ถูกบีดอ่ะนั่นไม่โอเคนี่จริงพี่บาร์เลยแต่ในเวสตีฟเลยพี่หลอกอโปรเตตัวบาร์เลยเองสิมิวต์มีกับสตีฟกูจีบีดอ่ะมิสเตอร์ฮาวิ่งมันนั่นเหรอกูที่พี่มาทว่าลาวตัวยี่จีเดียร์รับเยอะเลยบีดอ่ะถ้าไปบีบาร์ลูนี่เลยมันติวเนี่ยที่มันเส้นลาวปุ่มหามาเขาเหยาล่าสุดบีเซ็กบูรานเนี่ยโอเคนี่ได้ไหม นอกจากยาวเลยชาลโลห์งาสตีฟกูเพย์บีแต่ก็ตัวเบาตีดีเลยเด็กคนนี้แค่เนี่ยช่างจีบาร์เลยทุกเช้ามาสตีฟก็ชาลโลห์งูเปียบาร์เลยดีแค่พี่มาส่งเงินนี่กันเลยกูว่าดีแค่เนี่ยมาเวสเซบินนี่เลยเหตุนั้นที่ดัดดุยได้เลยดีแค่ไม่ได้เจอกันเลยชาลโลห์งาสตีฟยังสกาวกูลิสัยหามาดูเบ้ตู้กูเองยี่เอเทกันนี่มันไม่รู้กูทบีแต่ก็ตัวเบากูแกบีจีบยามาร์เลยขณะจะมาชาลโลห์งามันไม่รู้กูเปลี่ยนเต็มบี เขมียากูว่าแค่ไหนยันจะน้องพี่ยันนี่เลยเปียชาลโลห์งสกาวกูอาลุงน่าเลี้ยงแค่ตัวบาร์เลยถ้าพี่เลนจะลาตัวเขาเข้าในเราบาลุลามาพูดน่าเลยมันตีบ่าวเปียสตีฟก็ทุ่นยิ่งอยู่บาร์เลยที่ข้ามาชาลโลห์งาเขมียากูว่าลาพูดมาไม่หูบูจะน่ารู้ถ้าพี่ไปวิ่งยังเลยไหมแกสตีฟยี่ลบเอาชาลโลห์งเดือดเปียร์รอสตีฟก็ตู้เอลุตมากูมีเยี่ยเปียบาร์เลยที่รอเอลุตมากูตู้เย็กกูลงเนี่ยถ้าเขาสาวมีพูดมาเลย กูลงในใจชีเนกันเลี้ยงอาจารย์ลูบีเดียค่ะแต่ข้าก็จูบีปุ่นตาบาร์เลย
သူတို့အားလုံးအထဲဝင်လိုက်တော့အခန်းအလေကခုံမှထိုင်ပြီးတော့တကားဘက်ကိုမျက်နှာမူပြီးပါဇက်ဖြဲပြနေတဲ့စတီဗ်ရဲ့အကူမတ်ဟာဗီကိုအားလုံးတွေ့ကြရပါတယ်။ဟာဒါပြုံးပြနေတာမဟုတ်ဘူး။ကျွန်တော်ကိုဘာဖြစ်နေတာလဲလောက်ကြပါဦးဗျာ။စတီဗ်ကအလန့်တကြားထော်ပါတယ်။ရှာလော့ဟုန်ကမတ်ဟာဗီရဲ့အနာကိုတိုးသွားပြီးဆန်းတဲ့အခါမတ်ကအသက်မရှိတော့တာကိုသိရပါတယ်။ဒေါက်တာဝက်ဆန်ကလည်းထပ်ပြီးဆန်းသက်တော့အသက်မရှိကြောင်းစတီနဲ့အိမ်သားတွေကိုပြောပါတယ်။မယ်ရီမွန်စတိန်ကတော့ကြောက်လန့်ပြီးအခန်းတောင်တနေရာမှာရက်နေပါတယ်။အခန်းထဲမှာကဓာတုဗေဒဆေးရည်ပလင်တော်တော်များများရှိပါတယ်။မတ်ကဓာတုဗေဒသမားလောကတက်သမားမို့သူ့အခန်းထဲမှာဒီလိုဆန်းသက်เสียရာဆေးရည်ပလင်းတွေအများကြီးရှိနေတာဖြစ်ပါတယ်မတ်ခါဗီကထိုင်လျက်သေဆုံးနေတဲ့ထိုင်ကုန်အနီးမှာလဲကလိုရိုဖောင်းပလင်းကျကွက်နေပြီးခက်လှမ်းလှမ်းမှာလဲအခြားပလင်းတချို့ယိုဖိတ်နေတာတွေ့ရပါတယ်အခုကြည့်ရတာဒါဒီဆန်းသက်ရင်နဲ့မှားကုန်ပြီထင်ပါတယ်ရှူမိလို့လားဗဇက်တက်ထဲ့မိလို့လားဘာကြောင့်ခုလိုဖြစ်ကုန်တာလဲမသိပါဘူးစတီဗ်ကတုံ့တုံ့ရင်ရင်နဲ့ပြောပါတယ်ဒါရီကအစိတ်တွေပဲလေမဟုတ်ဘူးလားဝက်ဆန်ရှာလော့ဟုန်ကလှမ်းမိပါတယ်ဒေါက်တာဝက်ဆန်ကလည်းမာခရဲ့နှကန်းကိုအနံ့ခံကြည့်ပါတယ်ဟုတ်ပါတယ်အစိတ်မိတာပါပဲရှာလော့ဟုန်ကအပေါ်မျက်နှာချက်ကိုမော့ကြည့်ပြီးစတီဗ်ကိုမေးပါတယ်ဒါကယေသနာသစ်တာရှာတွေ့တယ်ဆိုတဲ့မျက်နှာချက်လားဟုတ်ပါတယ်အဲ့ဒီမျက်နှာချက်လူတကူစားဝင်ရုံအပေါက်ကအကူနဲ့ကျွန်တော်ဖောက်ထားတာပါအဲ့ကဂျိုးတွဲလောင်းကကျွန်တော်တို့တက်တုံကချိတ်ထားတဲ့ဂျိုးပဲဒါပေမဲ့အခုကြည့်ရတာအပေါက်ကနည်းနည်းကျဲနေတယ်လို့ပဲစတီဗ်ကထူးထူးပြန်ပြောပါတယ်။ဒီနောက်တော့ဒေါက်တာဝက်ဆန်ကကဲမစ္စတာဟုန်းကြီးဒါကဆေးပလင်းတွေကနေအစိတ်တင့်ပြီးတော့မခါဗီတည်သွားတယ်လို့သတ်မှတ်ရမယ်ထင်တယ်။သူ့ညီစတီဗ်ကစိတ်ရှင်းအောင်ရင်ခွဲကြည့်မယ်ဆိုရင်လည်းသိရမှာပဲ။ဒီအခါမှာရှာလော့ဟုန်းကပြန်ပြောပါတယ်။အစိတ်တင့်တာတော့ဟုတ်တယ်။ဒါပေမဲ့မတော်တဆအစိတ်တင့်တာမျိုးမဟုတ်ဘူးဗျ။အသက်ခံရတာပြောရမယ်ဆိုလူသတ်မှုပဲ။အလိုအခန်းထဲကလူတွေအားလုံးအံ့အားတင့်သွားကြပါတော့တယ်။နားအောင်မလဲတော့ဘူးဗျာ။ဘလို့တွေဖြစ်ကုန်တာလဲ။ပရင်းပေါက်တွေတကားတွေအကုန်လုံးအထဲကမင်းတို့ချထားတာပဲ။ဘသူကဘလို့ဝင်တိုက်ရမှာလဲဗျာ။စတီဗ်ကညှဉ်းညူပါတယ်။ရှာလော့ဟုန်းကဘာမှမပြောဘဲမျက်နှာချက်အပေါက်ကသာမော့ကြည့်နေပါတယ်။မစ္စတာဟုန်းကြီး၊ဘဲဘက်လက်ဘင်းမှာအက်ကလေးတစ်ချောင်းစိုက်နေတယ်ဗျာ။တော်သေးတာပဲရုတ်တရက်မမြင်ဘူး။ဟုတ်တယ်ဝက်ဆန်။ခင်ဗျားသွားမနှုတ်လိုက်နဲ့နော်။အစိတ်အပ်ပဲဗျာ။ခုနကဆန်းနေရတွေ့တယ်။အစိတ်ကပြင်းရင်အန္တရာယ်များတယ်။သွားမထိနဲ့။ဒေါက်တာဝက်ဆန်လည်းလက်တွန့်ပြီးတော့နောက်ဆုတ်သွားပါတယ်။ထူးဆန်းတာကမတ်အလောင်းတစ်ခုလုံးဟာတစ်တုံးလိုမာကျောပြီးတောင့်တင်းနေခြင်းဖြစ်ပါတယ်။ဒေါက်တာဝက်ဆန်ကနောက်ဆုတ်ရင်းနဲ့အတော်တော်ထူးဆန်းတာပဲဗျ။ဒါဘာအစိတ်မျိုးလို့ခေါ်လဲ။ထိုးသူပြောပါတယ်။ဒီအချိန်မှာစတီဗ်စီကနေအထိတ်တလန့်အော်သံထွက်လာပါတယ်။အမလီပါသွားပြီဗျ။ကျွန်တော်တို့ယန္တနာတစ်တာမရှိတော့ဘူး။ပါသွားပြီ။စတီဗ်ရဲ့အထိတ်တလန့်အော်သံကြောင့်အားလုံးအလန့်တကြားလှည့်ကြည့်ကြပါတယ်စတီဗ်ကဆက်ပြီးပြောပါတယ်ဆော့ဆော့ကသတိမထားမိလို့ဒီစပွဲပေးမှာယန္တနာတစ်တာချထားတာပဲဒါနဲ့ပဲစတီဗ်ကသူ့အကိုများနေရာရွှေ့သေးသလားဆိုပြီးတတိကျကျရှာကြည့်ပေမဲ့ယန္တနာတစ်တာကပျောက်ဆုံးသွားခဲ့ပြီဖြစ်ပါတယ်မခါဘေးကိုတတ်ပြီးတော့ယန္တနာတစ်တာကိုယူသွားတာပဲဒီနောက်တော့ရှာလော့ဟုန်ကအင်းစီအမျိုးသမီးကိုဇာကနာတစ်ချောင်းတောင်းပါတယ်ပြီးတော့ Mary Mustang ကိုလည်းအေကန်းပို့စီပြီးအင်းစီအမျိုးသမီးနဲ့အတူနေစီပါတယ်။အင်းကအလုပ်သမားနဲ့ Steve ရဲ့တပည့်ကိုတော့ရဲဌာနကိုအကြောင်းကြားဖို့ဆေးလွှတ်ပါတယ်။ Sherlock Holmes, Dr. Watson နဲ့ Steve တို့သုံးယောက်အလောင်းနဲ့အတူအခန်းထဲမှာရှိမှ Sherlock Holmes က Mark ရဲ့လက်ဘင်းမှာစိုက်ဝင်နေတဲ့အစိတ်အသေးသေးလေးကိုဇာကနာနဲ့ဆွဲနှုတ်ပါတယ်။အစိတ်ကတော့တစ်ပင်ရရတဲ့အစိတ်ပဲဗျာ။ဒီအစိတ်မျိုးက Edmund ကျွန်းစုတွေကပဲရနိုင်နေဆိုတာကျွန်တော်ပြောရင်ခင်ဗျားတို့ယုံမလား။ဒေါက်တာဝက်ဆန်နဲ့စတီဗ်တို့ကဘာမှပြန်မပြောနိုင်ခင်မှာရှာလော့ဟုန်းကဇာကနာနဲ့အက်ကိုစပွဲပေါ်တင်ပြီးမျက်နှာချက်ကတွဲလောင်းကျနေတဲ့ဂျိုးကတဆင့်အပေါ်ကိုနှင်းမြန်းစွာတွဲတက်သွားပါတယ်။ဒေါက်တာဝက်ဆန်လည်းနောက်ကနေလိုက်ပြီးတက်လာပါတယ်။မျက်နှာချက်ပေါ်ကတော့မတုံးမဲထားထားတာမို့ဖုံကဒုတက်နေပါတယ်။ရှာလော့ဟုန်းကအောက်မှာရှိတဲ့စတီဗ်စီကနေမီးအိမ်တောင်းပြီးတော့ကျမ်းမြင်ကိုလှည့်လာနေပါတယ်။ယေရနာတစ်တာကိုငကိုထားဟန်တူတဲ့နေရာမှာတော့ဖုန်နေကြတဲ့လေးတောင်ကွက်ပြီးတော့ပြောင်းနေပါတယ်။ပြီးတဲ့နောက်မှာလူကြီးတယောက်ရဲ့ခြေရာတစ်ဖက်ကိုတွေ့ပြီးအဲ့ဒီခြေရာရဲ့အပြိုင်ဝိုင်းဝိုင်းတံတန်းခုကိုလည်းတွဲလျက်တွေ့ပါတယ်။ထပ်ပြီးတော့လည်းကလေးခြေရာလေးတွေ့ရပြန်ပါတယ်။သူတို့နှစ်ယောက်မျက်နှာချက်ထက်ကိုအတိုင်းလျှောက်လာရင်းနဲ့အမိုးပေါ်တက်တဲ့လှေကားစီရောက်လာပါတယ်။ထိုလှေကားထိပ်မှာကခေါင်းမိုးပေါ်တက်ဖို့အဖွင့်ပိတ်လုပ်လို့ရတဲ့အပေါက်တစ်ပေါက်ရှိပါတယ်။အမိုးအုပ်ချွတ်ပြားတွေနဲ့တွဲလျက်ရှိနေခြင်းဖြစ်ပါတယ်။တကားကိုဖွင့်ပြီးထွက်လိုက်တော့အိမ်ခေါင်းမိုးပေါ်ကိုရှာလော့ဟုန်းရောက်သွားခဲ့ပါပြီ။ဝက်ဆန်ကြီးတက်မလာနဲ့တော့ကျွန်တော်ကူးပြန်ဆင်းပြီ။ခ
အမိုးပေါ်တက်နေတဲ့ဒေါက်တာဝက်ဆန်ကိုရှာလော့ဟုန်းကလှမ်းတားပြီးတော့သူ့လဲမျက်နှာချက်စီပြန်ဆင်းလာပါတယ်။ပြီးမှပဲနှစ်ယောက်စလုံးမျက်နှာချက်ကနေအောက်ကိုကျိုးနဲ့တဆင်ပြန်ဆင်းကြပါတယ်။ပြီးတဲ့အခါအင်ဂျီကိုနှံ့ဆက်အောင်ကြည့်ကြပြီးတော့မာခါဗီရဲ့အခန်းထဲပြန်လာကြပါတယ်။ရှာလော့ဟုန်းကပဒင်းပေါက်ပေါင်တွေကိုလည်းမှန်ဘလူးနဲ့တေချာကြည့်ပြန်ပါတယ်။ခဏအကြာမှာပဲရဲဌာနကအင်စပက်တာဂျုံတို့အဖွဲ့လဲအကြောင်းကြားသူတွေနဲ့အတူရောက်ရှိလာကြပါတော့တယ်။ဩရှာလော့ဟုန်းနဲ့ဝက်ဆန်မောင်ရင်တို့လည်းရောက်နေတာကိုအင်စပက်တာဂျုံကနှုတ်ဆက်ပါတယ်ဟုတ်ပါတယ်ဆရာကျွန်တော်တို့ခေါင်းမိုးပေါ်တက်ကြည့်နေတာဗျတဲလွန်စားတွေလည်းတွေ့ပါတယ်အိုးဘာတွေကြီးကြီးကျယ်လုပ်နေတာလဲရှာလော့ဟုန်းရဲ့အမွေပစ္စည်းကိုတယောက်တည်းမောင်မိုင်စည်းကျင်လို့စတိဗ်ကသူ့အကိုကိုလှုပ်ကြံလိုက်တာနေမှာပေါ့မင်းကအရှိအဟီးတွေရှောက်စင်းစားနေတော့တာပဲအင်စပက်တာရဲ့စကားကြောင့်စတိဗ်လည်းအထိတ်တလန့်ဖြစ်ပြီးကျွန်တော်ကအကိုဘာလို့တန်းရမှာလဲအင်စပက်တာမင်းရဲ့ကျွန်တော်ကမယ်ရီမွန်စတန်ရဲ့မစ္စတာဟုန်းတို့နှစ်ယောက်ရဲ့နဲ့ကျွန်တော်အကူစီကိုတိုင်ပင်မှုအတူလာကြတာဗျဒီရောက်တော့အကူကအခန်းထဲမှာတည်နေပြီလေကျွန်တော်ကဘာလို့တိုက်ရမှာလဲမဟုတ်တာဒီအင်စပက်တာရဲ့စတိဗ်ကအလန့်တကြားထိုးသွပြန်ပြောပါတယ်အင်စပက်တာဂျုံကစတိဗ်ရဲ့စကားကိုဂရုမစိုက်ပဲရဲသားလက်စထရိတ်ကိုလှမ်းပြောလိုက်ပါတယ်လက်စထရိတ်ရဲ့စတိဗ်ဟာဗီကိုသူ့အကူမာခါဗီအသက်ခံရမှုတန်တရားတရားခံအဖြစ်ဖမ်းလိုက်ပြီးရင်ဌာနကိုခေါ်သွားမယ်ဟာမစ္စတာရှာလော့ဟုန်းနဲ့ဆရာမုံတို့ကြီးလောက်ကြပါအောင်ကျွန်တော်အကူကိုကျွန်တော်မတက်ပါဘူးဒုက္ခတော့ရောက်ပါပြီစတိဗ်ကပြောနေရင်လည်းငိုချတော့မလို့ဖြစ်နေပါတယ်ကဲကဲစတိဗ်ရေအသက်တရာမနေရပါမယ်အမှုတရာပွေရတယ်တဲ့ဖြစ်တတ်ပါတယ်စိတ်မပူဆမ်းပါနဲ့ခင်ဗျားလှုပ်ဖို့ကျွန်တော်တာဝန်ထားစိုးရိမ်မနေနဲ့ဟုတ်ပြီလားရှာလော့ဟုန်းကစတိဗ်ကိုဒီလိုနှစ်သိမ့်တဲ့အခါအင်စပက်တာကအလိုလေမောင်ရင်အာမခန္ဓာဆောလာကြည်လားအရန်အလောကြီးတာပဲနော်ဟုတ်မှလည်းလောက်ပါစုံတော့ရေသူကဲ့သို့အင်စပက်တာဂျုံကရှာလော့ဟုန်းကိုလှမ်းပြီးတော့ခနဲ့တက်တက်ပြောလိုက်ပါတယ်။ကျွန်တော်အလောကြီးတာမဟုတ်ဘူးဆရာ။စတိဗ်ကိုဆရာတို့ဖမ်းသွားလဲပြန်လွှတ်ရမှာပဲ။ဘာကြောင့်လဲဆိုတော့မာခါဗီကိုစတိဗ်ကမတက်တဲ့အပြင်ဘသူတက်တယ်ဆိုတာကျွန်တော်ကသိပြီ။ဟာ။ပိုင်လာကြည်လားကွာရှာလော့ဟုန်းရဲ့။ဟုတ်မှလည်းလုံတော့။မင်းကလေတော့အကြီးသားပဲ။ဒီမဲ့ဆရာကျွန်တော်ပြောပြမယ်။မာခါဗီကိုတက်တဲ့လူကလူလက်ပိုင်းခြေတစ်ဖက်မရှိလို့ဘယ်ဘက်မှာတစ်သားအဆွတ်ဆွတ်ထားတဲ့သူ။ပိုတတိကြကြပြောမယ်ဗျာသူ့နာမည်ဂျိုနာသန်စမောဟိုလွန်ခဲ့တဲ့နှစ်တည်းကအက်ဒမန်ဂျွန်းကနေထောင်ပေါက်ပြီးထွက်ပြေးလာတဲ့သူပဲပြီးတော့လူသက်သမားကသူတယောက်တည်းမဟုတ်ဘူးနောက်တယောက်ရှိတယ်နောက်တယောက်ကဗျာအကြမ်းမင်းပြောရရင်ခလေးဒါမှမဟုတ်တက်ကြည့်ဘူးပဲကျွန်တော်ပြောတာကိုဆရာအနေနဲ့လက်ခံခြင်းလဲလက်ခံနိုင်ပါတယ်လက်မခံခြင်းလဲရပါတယ်ကျွန်တော်ကတော့ကျွန်တော်ဒီကျွန်တော်ဟန်နဲ့ဂျိုနာသန်စမောဆိုတဲ့သူနဲ့သူ့အဖော်ကိုဖမ်းမယ်အဲ့တော့စတိဗ်ကိုလောလောဆယ်ဆရာတို့ဖမ်းလဲဖမ်းသွားတရက်ကနှစ်ရက်မကြာစေရဘူးဆရာတို့ပြန်လို့ရမှာပဲအင်စပက်တာဂျုံကတော့ရှာလော့ဟုန်းရဲ့စကားကိုလက်ခံလို့ဟန်တိတ်မရှိပေစတိဗ်ကိုဖမ်းဆီးခေါ်ဆောင်မှုအမိန့်ပေးပါတယ်ဒီနောက်ရှာလော့ဟုန်းကစတိဗ်ကိုလှမ်းပြီးပြောပါတယ်စတိဗ်ရေခင်ဗျားရဲ့မြင်ရထားကိုတော့ကျွန်တော်သုံးခွင့်ပေးပါဟုတ်ပြီလားဟုတ်ကဲ့ကောင်းပါပြီမစ္စတာရှာလော့ဟုန်းကျွန်တော်အမြန်လို့အောင်လုပ်ပေးဖို့မမေ့ပါနဲ့နော်စတိဗ်ရဲ့စကားကိုရှာလော့ဟုန်းကခေါင်းနှင်းပြပြီးဒေါက်တာဝက်ဆန်ဘက်ကိုကြည့်ပြီးလှမ်းပြောပါတယ်ဒေါက်တာကမယ်ရီမွန်စတိန်ကိုအိမ်ပြန်ပို့ပေးလိုက်ဗျာပြီးရင်ကျွန်တော်မိတ်ဆွေတယောက်စီဝင်ပြီးသူ့စီကခွေးကိုဝင်ငှားခဲ့။မြန်မြန်လေးတော့လုပ်ပါ။မယ်ရီမွန်စတိန်ကလည်းစိတ်ရှုပ်နေသလိုဒေါက်တာဝက်ဆန်ကလည်းရှာလော့ဟုန်းပြောတာကိုခေါင်းနှိမ့်မိမဲ့စိတ်မပါတဲ့ပုံပေါ်နေပါတယ်။ဒီတော့သူတို့နှစ်ယောက်ကိုကြည့်ပြီးရှာလော့ဟုန်းကပြောပါတယ်။မယ်ရီမွန်စတိန်ရေခင်ဗျားရဲ့ရပိုင်ခွင့်ကိုကိုကျိုးမဖက်ပဲနဲ့ပေးဆက်ဖို့ကြိုးစားတဲ့စတိဗ်ဟာဗီလိုလူကောင်းတစ်ယောက်အထင်လွဲခံရပြီးလုံးလုံးစေဖမ်းဆီးခံရတော့မယ်ဗျာ။သူ့အတွက်လွတ်မြောက်ဖို့ကခင်ဗျားတို့ကျွန်တော်တို့ကူညီမှပဲဖြစ်လိမ့်မယ်။ဒါကြောင့်ခင်ဗျားလည်းစိတ်မပြတ်နဲ့ဒေါက်တာဝက်ဆန်ကိုလည်းကျွန်တော်ပြောတဲ့အတိုင်းစိတ်ပါလက်ပါလုပ်ဖို့တိုက်တွန်းပေးပါမယ်ရီမွန်စတိန်ကဒေါက်တာဝက်ဆန်ကိုလှမ်းကြည့်ပါတယ်ဒီတော့ဒေါက်တာဝက်ဆန်ကကျွန်တော်ရှာလော့ဟုန်းကိုယုံကြည်ပါတယ်အခုလည်းတူခိုင်းတာကိုလုပ်ရလို့ဘာမှကြေမနက်မှမဖြစ်ပါဘူးအခုလိုမထင်မှတ်ပဲနဲ့လူသက်မှုကြီးကြုံရလို့စိတ်ရှုပ်သွားတာပဲရှိတာပါဗျကဲဒါဖြင့်သွားကြစို့မယ်ရီဒါနဲ့ဗျာရှာလော့ဟုန်းခင်ဗျားမိတ်ဆွေရဲ့လိပ်စာလေးပေးအောင်ဗျအော်ဟုတ်သားပဲဗျဝက်ဆန်ခဏလေးကျွန်တော်ရေးပေးမယ်ရှာလော့ဟုန်းကအင်စပက်တာဂျုံကိုကြည့်ပြီးတော့ဆရာဘောပင်လေးခဏငှားပါဦးပြောရင်းနဲ့လက်ကမ်းပြီးတော့အင်စပက်တာလေးအိတ်ကတ်ထဲကဘောပင်ကိုထုတ်ပေးပါတယ်ပြီးတဲ့နောက်မှာရှာလော့ဟုန်းကတည်ဆုံးနေတဲ့မာခါဗီအရှိစပွဲပေါ်မှာတွေ့ရတဲ့စက်ကူအပိုင်းစာလေးပေါ်လိပ်စာချရေးပြီးတော့ဒေါက်တာဝက်ဆန်ကိုလှမ်းပေးပါတယ်ဒေါက်တာဝက်ဆန်ကစတိဗ်ရဲ့မြင်ရထားမောင်းသမားကိုကြည့်ပြီးခင်ဗျလိုက်ပြီးမောင်းပေးလို့ရမလားဗျမရဘူးဝက်ဆန်အင်စပက်တာကဝင်ပြောလိုက်ခြင်းဖြစ်ပါတယ်။သူတို့ကိုလည်းကြံရပါအဖြစ်သူတို့ဆရာနဲ့တူဖမ်းရလိမ့်မယ်။
ဒီလိုနဲ့ပဲဒေါက်တာဝတ်ဆန်လည်းမြင်းရထားကိုကိုယ်တိုင်မောင်းပြီးတော့မယ်ရီမွန်စတိန်ကိုလိုက်ပို့ပါတယ်။ရှာလော့ဟုံးကတော့တက်ကူဘော်ကိုပြန်တက်ပြီးတက်ကူကနေတစ်ဆင့်ခေါင်းမိုးဘော်ကိုတက်ပြန်ပါတယ်။ပြီးတော့မှတက်တောင်တက်တာဖြစ်မဲ့တနေရာမှာထိုင်ပြီးခေါင်းငယ်မော်ကိုငေးကြည့်နေပါတော့တယ်။ရှာလော့ဟုံးနဲ့လေးပွင့်ဆိုင်ဆိုတဲ့စုံတော့ဇာလံအပိုင်းတစ်ကတော့ဒီမှာပဲပြီး
အပိုင်းနှစ်ဇက်သိမ်းပိုင်းကိုလည်းစောင့်မျှော်အားပေးပြီးတော့နားဆင်ကြဖို့အတွက်မိတ်ဆွေတင်ခဲ့ခြင်းများအားလုံးကိုမေတ္တာရက်ခံပေးပါစေခင်ဗျာ။ကျေးဇူးအထူးပဲတင်ရှိပါရယ်ခင်ဗျာ။